ငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animas Anime ကနေတင်ပြဆိုလိုက်ပါရယ်တော်နေတဲ့စပိမဲ့ Anime ကတော့ Wind Breaker ရဲ့ Episode 6အထိပဲဖြစ်ပါရယ်ရှက်တီးလိုက်တာပဲစုဦးအဲ့ဒါကကွန်ဖူးမလားငါလည်းသင်ချာမသိဘူးငါဆရာထွင်ခဲ့တာလေမင်းကဒီပွဲမှာတက်ကြွနေမယ်လို့မထင်ထားဘူး Sakura ကြောင့်လေရှောက်မပြောနဲ့ငါနဲ့ချရင်အောက်ကောက်တိုက်ရမှာနော်တော်စမ်းပါစိတ်ရှုပ်ဆရာကြီးဟဲ့အောင်ဘာရီပြောနေတာလဲစိတ်ရှော့စမ်းပါ Sakuraတဖက်ကလိုင်းရွက်ဟတ်တွေလည်းလက်နေကြပြီကဲနောက်တစ်ယောက်ကဘာတူလဲနောက်ဆုံးတော့ငါလည်းရောက်လာပြီပေါ့ဟမ်ဟီရာကီကိုစိန်ခေါ်နေတာလား sorry ပဲဆာကူရာငါရင်ဝင်လိုက်ပြီဘာလို့လဲဒါငါလည်းလေမင်းကတူကာမဲနဲ့ချမှာမလားပုံမှန်ဆိုရင်ငါနဲ့ချရမှာလေမင်းကိုအကူလိုက်ပြီဘာလဲကွာလာစားနေတယ်သူတို့နှစ်ယောက်ကအတိတွေလားအေးဖြစ်နိုင်တယ်စူးစားထားဆာကူမင်းကရင်စိန်ခေါ်မယ်လို့မထင်ထားဘူးမင်းနဲ့ဟီရာကီကြမှာတခုဖြစ်ခဲ့တာလားစကူလက်စမော်ကိုတက်လာခဲ့ကမတွေ့တာကြပြီနော်အရက်ရှိလာတာပဲလိုင်းရွဟတ်ရဖွဲ့တဲ့ကိုဝင်လိုက်တာလားအခုတော့ဒီလိုပုံစံနဲ့ပြန်ဆောင်ဖို့ဖြစ်လာပြီပေါ့စေမကောင်းပေမဲ့မင်းကောင်တိုင်းယူရလိမ့်မယ်လေကြီးတာကိုရက်ပြီးစချဆန်းပါစကူလည်းဟီလာကီကိုပြေးကျုံလိုက်ပြီးငါ့ကိုအနိုင်ယူမယ်ဆိုပါလားခမရကအခုချိန်ထိကျွန်တော်ကိုထင်သေးနေတာပဲအရင်ကစကူမဟုတ်တော့ဘူးနော်စကူလည်းပြင်းထန်တဲ့တိုက်ကွက်တွေနဲ့ဟီလာကီကိုရှက်တီးနေခဲ့ကဝေါတကယ်ကျန်းတဲ့ကောင်ပါလားအဲ့ဒါကြောင့်ငါတို့ရဲ့လက်ငါချောင်းဖွဲ့ဝင်ဖြစ်နေတာပဲစကူကဟီရာကီကိုတောင်ရှင်ချနိုင်တယ်အဖွဲတဲ့စောင့်ဝင်တုန်းကဆိုရင်အဲ့ကောင်ကတော်တော်ဆိုးခဲ့တာစကူလည်းထူချက်ကိုရှောင်လိုက်ပြီးခမရဲ့အကွက်ဟောင်းတွေကပြင်းစရာကောင်းလိုက်တာမင်းကတော်တော်စကားများလာတာပဲရန်ဖြစ်တုန်းစကားများရင်ရှာကိုက်မိတတ်တယ်လို့ငါပြောခဲ့တယ်မလားအဲ့ဒါကြောင့်စကူလည်းသူ့ရဲ့လှည့်မြန်တဲ့ကန့်ကျင်တဲ့ကြွေးလိုက်လို့ဟီရာကီလည်းထိသွားခဲ့တယ်ခမရပြောင်းလဲလာတာဆိုလို့အားနေတာပဲရှိတယ်စပ်ဘောတွေနဲ့ပေါင်းလို့အခုလိုဖြစ်လာတာပေါ့ဟဲ့အောင်မင်းကြောင့်ငါတို့ပါထင်သေးခံနေရပြီစိတ်ရှော့ဆမ်းပါဆာကူရာဟီရာကီကဘူဖရင်းတီထောင်သူတွေထဲကတယောက်ပဲလေအဲ့ထဲမှာမှတူမန်ဆိုတဲ့ခေါင်းပိုင်ကတူမန်ရဲ့တခြားနာမည်ကိုသိလားဘီရှာမိုတန်လို့လည်းခေါ်ကြတယ်စစ်နက်ဖျားရဲ့နာမည်ပဲဟီရာကီပြန်ထလာလို့လန်သွားခဲ့ကြပြီအခုလိုအကံမခံရတာတောင်ကြာပြီပဲပိတ်ထိုးလို့ရှောင်လိုက်တော့ကျန်းပြင်းကိုထိသွားခဲ့တယ်မင်းကတခြားလူတယောက်လို့တတ်မာလာတာပဲဟီရာကီလည်းစေးတောက်လိုက်ကဘွဲကတော့ပြောဝတ်ကောင်းလာတာပဲဆာကူတို့တိုက်ပွဲလည်းဆက်လက်ပြင်းထန်လာခဲ့ပြီးမိုက်လိုက်တာဟီရာကီကပူကျန်းလာတယ်လို့ပဲဘူဖရင်းတီထောင်သူတယောက်ကအပလာမဟုတ်ဘူးလေကွာအဲ့လိုကျန်းရင်လဲအစာခနဲ့ကချလိုက်ပါလားသူကတံမာပြီးသားလေမင်းပြောတာတွေကိုထိသွားလို့ထင်တယ်ဘွဲကတော့ကောင်းလာပြီဒါပေမဲ့ဟီရာကီကအသာစီးကြလာတယ်လို့ပဲဟီရာကီရဲ့ကန်ဆာကြောင့်ဆာကူလက်ထိသွားခဲ့ကတစ်ချိန်လုံးဆော့ဘောဒီနဲ့အချိန်ကုန်နေတဲ့ခမရကဘာလို့တုတ်ထတံမာနေရတာလဲဆာကူကြောင့်သားဘွားမှာအနိုင်ကျင့်ခံနေရတော့ဟီရာကီရောက်လာပြီးကယ်တင်ပေးလိုက်ကအိုက်ခိုက်နီးပညာတွေကိုပဲတင်ပေးလိုက်တာကြောင့်ဆာကူရဲ့စိတ်ထဲမှာဟီရိုတယောက်လိုဖြစ်နေခဲ့ပြီးတောင်းပြီးသွားလို့ခုံယူပါတယ်ဟီရာကီကဖူရင်းကိုသွားတော့မှာမလားခမရသားဆိုရင်အဲ့ကြောင့်မှတင်ချပေါက်ထိတ်ဆုံးနေရမှာရောက်မှာကျွန်တော်လည်းခမရနဲ့အတူဖူရင်းကိုလိုက်ခဲ့မယ်ငါနောက်ကိုမလိုက်တော့တဲ့ဆက်ကိုဟမ်ဘာဖြစ်လို့လဲငါကဦးမေမင်းရဆိုတဲ့လူရဲ့နောက်လိုက်လို့ပို့ဆုံးဖြတ်ထားတယ်အဲ့ဒါကြောင့်ထိတ်ဆုံးကိုမရောက်နိုင်တော့ဘူးငါနောက်ကိုလိုက်ခဲ့ရင်တောင်မှမင်းထင်ထားသလိုဖြစ်လာမှာမဟုတ်ဘူးမင်းရဲ့ရင်မှန်ချက်သက်ကိုရှာပါဆက်ကိုလည်းသူ့ရဲ့စိတ်ကူးတွေပျက်စီးသွားတာကြောင့်စိတ်ပြက်ပြီးရှက်တင်းနေတော့ထိုကမဲလို့ရောက်လာခဲ့ကငါတို့ရဲ့အဖွဲထဲကိုဝင်မလားတမာနဲ့သူတွေရောရှိရဲ့လားအေးငါတို့ရဲ့ဆောင်ပုတ်ကခွန်အားတည်တာအရာရာပဲအဲ့ဒါထက်တံမာနဲ့သူတွေနဲ့ချရရင်တော်ပြီပိုတံမာလာအောင်လုပ်ပြီးဟီရာကီကိုအနိုင်ယူရမယ်ပြေထိုးလို့ကန့်ချက်မိသွားလို့ထိသွားခဲ့ပြီးထတ်ထိုးတော့လက်သီးကိုတားလိုက်ကမင်းမျောလင့်ထားတဲ့အတိုင်းဖြစ်မလာလို့ sorry ပါဆာကိုဘိုက်ကိုထိုးလိုက်တာကြောင့်ဆာကိုလည်းခွေကြသွားခဲ့တယ်ကျုပ်ကိုတောင်းပန်စရာမလိုဘူးခမားစီကနေငါနောက်လိုက်ခဲ့လို့ပြောတာလေးပဲကြားချင်ခဲ့တာငါရဲ့ကြီးမန်းချက်ကခမားကိုကူညီပေးဖို့ပဲဆာကိုလည်းလက်သွားခဲ့တယ်ဟာကွာဆာကိုလည်းထတ်ရှုံးပြန်ပြီးဟဲ့အောင်လေစင်ပေါ်ကောင်ကိုဆွဲချစမ်းရတယ်အားလုံးလိုက်မယ်ကျေးဇူးပဲအင်ကြီးကိုဆွဲချဖို့လို့တော့တားလိုက်ကမင်းပွဲပြီးမှသူ့ကိုဆက်ရှင်းလို့ရမလားဖယ်စမ်းပါဘာကိုဆိုလိုတာလဲဒီလိုတွေလုံနေုံနဲ့မင်းရဲ့အဖွဲကအင်အားကြီးလာမှာမဟုတ်ဘူးလေကြီးပြန်ပြီကွာပြင်းမှန်းသွားပြီအေးအစင်လို့ကန့်ကျက်တွေကရှက်မိုက်နေတုံးပဲဒါနဲ့စကူရဲ့အကြောင်းကိုမမေးတော့ဘူးလားမင်းပြပြချင်တဲ့ချိန်ကျမှပြပြပေါ့ကွာအဲ့ဒါကမှငါကြားချင်တဲ့စကားပဲကောင်းပြီလေအဆုံးတစ်ချက်ရှိပြီခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်